အခုတော့ Northern Sin ရဲ့ vlog အစီအစဉ်ကိုဆက်အောင်ပါရှင်။ဒီတစ်ပတ်မှာတော့ Northern Sin က Instagram တို့လိုလူမှုကွန်ရက်တွေပေါ်မှာနာမည်ကြီးထင်ရှားပြီးတော့ထိုင်းလူငယ်တွေအသွားများတဲ့ Ainara Coffee ဆိုင်နဲ့ Monjam တောင်ပေါ်အကြောင်းကိုရိုက်ကူးတင်ဆက်ပေးထားပါတယ်ရှင်။လေကထိုင်းလူငယ်ကြာနာမည်ကြီးနေရာလေးဖြစ်ပါတယ်အထူးသဖြင့်ဒီနားတစ်ဝိုက်မှာပေါ့နော်ပန်းကင်းတွေနဲ့ဇပားကင်းတွေရှိတာမို့လို့ဒီနားမှာရှိလူငယ်တွေက pre wedding တွေပြီးတော့အလားတပုံတွေလာရိုက်တဲ့နေရာမှာပေါ့နော်ထင်ရှားတဲ့ coffee site လေးဖြစ်ပါတယ်ဒါမှမဟုတ်ဖြစ်ပါတယ်ဒီနေ့ဒီတိုင်းချီဖို့တဖိတ်ခေါ်ပါတယ်စပါဒီခါဟနီမိခနခအိုက်စ်ထိုက်စကန်ဒိုင်းမိုင်းနခနခစင်ခုရောက်နေတဲ့နေရာကဒီလိုမျိုးကမ်းပင်းနဲ့အများကြီးလုပ်ပြီးတော့ပန်းတွေအများကြီးပွင့်တယ်မွန်းချံဆိုတဲ့နေရာဖြစ်ပါတယ်ဆိုတော့အခုကမိုးရသည်ဖြစ်တာမို့လို့ပန်းတွေမရှိပြီမဲ့အခုလိုမျိုးတိမ်ပင်နေတယ်ပြီးတော့မြူကိုတွေကိုတွေ့ရနေရဖြစ်ပါတယ်ဆိုတော့ဒီတောင်ထိတ်လည်းဖြစ်တယ်ဆိုတော့လေအရန်အင်းပြီးတော့အရန်ချုပ်ဖြစ်တယ်ဆိုတော့ခံစားချက်ရပါတယ်ဒီနေရာလေးကဒီမဲရင်ရဲ့ပေါ့နော်နေရာကြီးတဲကမွန်းချံဆိုတဲ့နေရာလေးဖြစ်ပါတယ်ကြည့်ပါဦးပန်းတွေအရန်လှတာပန်းတွေရောမြူတွေရောရှိရကြံကုန်လေးဖြစ်ပါတယ်ကြည့်ပါဦးလှလိုက်ကြဒီစင်းနောက်မှာတွေ့ကြလားမသိဘူးဒီမှာတိမ်နေသွားနေတာဆိုတော့ဒီနေရာကပေးတဲ့ခန်းစားချက်ကဒီစင်းကဒီတိမ်တွေပေါ်မှာပြတ်သွားတယ်ဆိုတဲ့ခန်းစားချက်ကိုပေးရပေါ့နော်ဆိုတော့ဟုတ်ဒီနေရာလေးကတိမ်နဲ့အနည်းဆုံးလို့ခန်းစားရတဲ့နေရာလေးဖြစ်ပါတယ်ဒီစင်းရောက်မြင်နေရကြည့်ပါဦးကြည့်ပါဦးပန်းတွေပဲပန်းကင်းကြီးနဲ့အရင်လှတယ်တရာဆိုတော့ဒီရောက်နေနေရာကမွန်းချံတောင်ပေါ်ကပန်းချံဖြစ်ပါတယ်ချစ်ပါအောင်မွန်းချံပန်းချံတွေကဒီမှာပေါ့နော်ပန်းမျိုးစုံရှိရဲ့အယောင်စုံရှိတယ်အရင်လဲလှတယ်ပြီးတော့ဒီနေရာကတိမ်ရေပေါ်မှာနေရတဲ့လို့ခံစားရတယ်ဘာလို့လဲဆိုတော့မွန်းချံတောင်ဒီအမြင့်ပေအရင်မြင့်နေရာမှာရှိရတဲ့အတွက်ကြောင့်မို့ဒီလိုကပေါ့နော်ဒီလိုနေရာကိုရောက်တဲ့ခါမှာဆိုရင်အရင်ကို like less တဲ့ဆိုရဲခံစားချက်ရပါတယ်ဆိုတော့ကြည့်လိုက်တော့ဒီစင်းရဲ့ဒီပတ် vlog season လောက်တော့ပါပဲ။ဒီစင်းတို့နောက်ပတ်ပြန်နေဆက်ကြည့်ကြအောင်နော်။